ตากูย้ายมาองศาเหรอแม่มาอยู่ยาอาสาซาริเดมาป่าเดตากูจูนูทมิ่นဖြစ်ပါတယ်ပေါင်ဝင်တဲ့ပစ္စည်းတွေကတော့ဒီစံရဲ့နွားနို့ရဲ့အုံးသီးရဲ့တာကူဂျိုရဲ့ထက်ညက်ရဲ့စားလင်းငယ်ဖြစ်ပါတယ်အမရေဒီတာကူဂျိုနူထမင်းပြုတ်လို့ပုံအစဉ်စဉ်လေးကိုတစ်ချက်လောက်အရှင်းပြပေးပါရှင်စံလေးကိုကျင်ရအောင်ကျိုးလိုက်ရပါတယ်စံလေးကျင်ရအောင်ကျိုးပြီးလို့ရှင်နွားနို့လေးထည့်ရပါတယ်နွားနို့လေးထုတ်
ဒီလိုဖော်ပြပြီးဖြစ်ရကြောက်ဒီဟာလို့ဒီဟာတွေအကုန်လုံးကိုပြုလုပ်တော့မှာဖြစ်ပါတယ်ရှင်အခုဆိုရင်စံကိုကျင်းရအောင်ကျွားတော့မှာဖြစ်ပါတယ်နွားလုံးနဲ့အခုဆိုရင်ဒါပရမအဦးဆုံးစံကိုညံ့အောင်ကျူနေတာဖြစ်ပါတယ်ရှင်လိုနေတာဆိုရင်စံကြည့်တော့ပါပြီနွားလုံးနေထရရတော့မှာပါ ခါလီနနေထရပါတယ်အခုဆိုလို့ရှိရင်ဒါထမြက်ရီကိုကျိုးနေရဖြစ်ပါတယ်ဒီထမြက်ရီကျိုးပြီးပြီဆိုလို့ရှိရင်စစ်ပြီးတော့မှထမြက်ရီကိုစစ်ပြီးတော့မှတာကူထည့်ပြီးတော့မှထပ်ပြန်ကျိုးမှဖြစ်ပါတယ်ရှင်ညနေသားဆိုရင်တော့တာကူကြီးလေးခတ်တော့မှဖြစ်ပါတယ် အခုဆိုအခုချိန်မှာဆိုလို့ရှိရင်တာကူနဲ့ထဏက်နဲ့ရောပြီးတော့ကြိုထားတဲ့ဥစ္စာရတော့ပါပြီလို့ဆက်လက်ပြီးဒီဥစ္စာဒီထဲမှာလောင်းချရင်တော့အသင်စားသုံးတဲ့တာကူကြိုရတော့မှာပါအခုတာကူကြိုလေးနိုရမင်းနိုရမင်းလေးကကျိုးနေပါပြီကျင်းညက်နေပါပြီစားလို့ရပါပြီအခုဆိုလို့ရှိရင်မြမရိုးရအစားအစာတွေမှာပါတဲ့တာကူကြိုနိုထမင်းကို အသင့်စားသုံးလို့ရပါပြီဖြစ်ပါတယ်။ဒါကတော့နိုထမင်းတာကူကျိုးနဲ့ရောဆက်ပြီးတော့အုံဒီလေးဖြူကြည့်ဖြူရင်အပြင်အရသာရှိသောမြမရိုးရအစားအစာတွေမှာတာကူကျိုနိုထမင်းကိုစားသုံးလို့ရပါပြီရှင်။ဆောင်းဒီမျိုးကြောက်တဲ့ဆိုပြီးချင်းစားလို့ရပါတယ်။